ကျွန်တော်အပြင်မှာလည်းကျွန်တော်နေထိုင်နေပေါ့နော်ဒါမျိုးကြီးလိုက်လို့ဘူးကျွန်တော်မပြောဘူးပေါ့ဗျာဒါမျိုးကြီးလုံးဒါမျိုးကြီးဖြစ်မယ်ဆိုတော့ကျွန်တော်ပြလာထားပဲကျွန်တော်မုံတော့မဟုတ်တာဒီလေးကလူအောင်စုမုံတာဆိုတော့ဘာမှဖြစ်ပါဘူးပြိတ္တကလည်းကြိုက်တော့ကြည့်ပြီးတော့ပဲချက်တဲ့မုံနဲ့ဖြစ်ပါလေနော်အပြင်ကအေးချမ်းမုံမုံတာမဟုတ်တဲ့အတွက်ဘာမှဖြစ်ပါဘူးအပြင်ကအေးချမ်းမု
ပြီးသားသူတွေစင်ကျင်လုံးစင်ကျင်နိုင်မဲ့ကားလေးလို့ကျွန်တော်ထင်ပါတယ်ဟောအဲ့လိုပေါ့ကျွန်တော်တို့လည်းဒီတစ်ခွက်လုံးအကောင်းဆုံးဖြစ်အောင်ဟိုစူးစမ်းထားတယ်ပေါ့နော်အဲ့လိုဆိုတော့ပြန်မနဲ့ငါကိုရချင်းမှာကိုယ်ဝင်ရှိနေမှာတကယ်လားခင်လေပြင်မဲ့တာရှောက်မလုံးနဲ့တော့အလေးပင်လေးလည်းမမနဲ့အရင်ချက်တယ်တော့ခင်လေချက်တယ်မှာအဲဟောတော့ကျွန်တော်မုံတော်မှာဒီလေးကလူအောင်ဆိုးမုံတာဆိုတော့ဘာမှဖြစ်ပါဘူးလို့ပရိသတ်ကလည်းကာရီတာကိုကြည့်ပြီးတော့ပဲအဲဒါချစ်တဲ့မုံနဲ့ဖြစ်ပါလေနော်အပြင်ကအေးချမ်းမောင်မုံတာမဟုတ်တဲ့အတွက်ဘာမှဖြစ်ပါဘူးအပြင်ကအေးချမ်းမောင်မုံလဲကျွန်တော်ဘာမှမဖြစ်ပါဘူးဘယ်လိုတမိသားလို့ဘဘောလို့ငါတောင်းယူပေးခဲ့တာမဟုတ်ဘူးလားဟမ်ဒီကလေးကိုတက်ခဲလိုက်တာနဲ့ဘာဖြစ်တော့မှမဟုတ်လို့လားဘာလဲဖြစ်သွားကြမှာမို့လို့ကျွန်တော်လုပ်တဲ့အလုပ်တစ်ခုကိုကျွန်တော်ကိုပေးတဲ့ကာရီတာကိုပဲကျွန်တော်အကောင်းဆုံးပြောင်းကျွန်တော်အကောင်းဆုံးဆိုတာပေါ့နော်ကိုတက်နိုင်တဲ့ဘက်ကအကောင်းဆုံးစိတ်နှစ်ပြီးတော့ကျွန်တော်စူးစမ်းလိုက်တာပဲရှိတာပေါ့နော်အဲ့ဒီကနေပြီးတော့ပြန်ပြီးတော့ဘာတွေပြန်ရမလဲဆိုတော့ကျွန်တော်အဲ့လိုမျိုးတော့ဘယ်အလုပ်ကိုမှကျွန်တော်မမျှော်လင့်ခဲ့ဘူးကိုလုပ်ရမယ့်အလုပ်ကိုပဲကျွန်တော်အကောင်းဆုံးပြောင်းလုပ်လိုက်တယ်ဒါပဲပေါ့နော်ဒီစတိတ်ကအဲ့တော့ဒီကာရိုက်တာကတော်တော်ကြုံမွားလို့ပြောတယ်ဒီတောက်လျှောက်မှာလည်းပေါ့စိတ်ကဒီမူကိုတောက်လျှောက်ထိုက်တာတော်တော်အိုဝါးလို့ပြောရပေါ့လောက်တိစိတ်နစ်တာလည်းအဲ့ဒါလည်းသူကပြောစိတ်နစ်တာတော့စိတ်နစ်တာတော့ဟောပေါ့အော်တော့မလဲစကရစ်စကရစ်စာဖတ်တရားပဲပေါ့နော်ဒီစကရစ်ရီဒင်းနေလုပ်တယ်ပြီးတော့စာရိုက်တဲ့စာမရိုက်ခင်တည်းကဒီဒီစကရစ်ဒီဖတ်တရားကိုစိတ်ကနှစ်ထားပေါ့ပြီးတော့ဘယ်လိုပုံစံလုပ်မယ်ပေါ့နော်ဘယ်လိုပုံစံလုပ်မယ်ရာဆိုတာစပြီးတော့ကြိုတွက်ထားတဲ့အတွက်အဲ့စိတ်ကိုကျွန်တော်အရင်မွေးတယ်ပေါ့အဲ့စိတ်ကိုအရင်မွေးတဲ့အတွက်သူ movement တွေ action တွေပုံစံတွေကသူတော့စိတ်ချောင်ဖြစ်တဲ့အတွက်ပေါ့နော်သူ change သွားမယ်လို့ကျွန်တော်ထင်တယ်ထင်တဲ့အတွက်ကျွန်တော်အဲ့စိတ်ကိုပဲလူအောင်ဆိုးရဲ့စိတ်ကိုပဲကျွန်တော်အရင်မွေးတယ်အဲ့တော့စိတ်ကိုပဲထည့်တာလားကြိုက်တော့ပဲမွေးထားတာကြာဘောတော့နေလို့မရဘူးလားတော့ကြောက်တယ်အဲ့ဒီတော့မှကြည့်တယ်လေခေါင်းညလုံးနဲ့ပြရတဲ့အမှုကြီးပဲကလေးကိုခေါ်လာတဲ့အချိန်ညဟိုလိုက်တော့အတန်မထွက်ဘူးအဲ့လိုအချိန်ကဘယ်တော့မှဒါ conversation ဆိုင်ကနေထွက်တယ်ကျွန်တော်ခုနကပြောသလိုပေါ့ကျွန်တော်ဒီကားရောက်နေတဲ့တောက်လျှောက်တလားဆိုတလားလုံးကိုကျွန်တော်အိတ်စိတ်ကြီးနေပဲနေရတယ်။အပြင်မှာစကားပြောရကျွန်တော်လူအောင်ဆုံးပုံစံနဲ့ပဲစကားပြောတာပေါ့နော်။ဒီလိုကျွန်တော်အခုပြောတဲ့ပုံစံနဲ့မဟုတ်ဘူးပေါ့။အလူအောင်ဆုံးပုံစံနဲ့ပဲစကားပြောရတယ်။ဘယ်တော့သားကျွန်တော်အိတ်စိတ်ကြီးနေလောင်းတယ်။ခါကျန်ကားမောင်းနေနေလည်းအဲ့လိုမျိုးတယောက်တည်းအဲ့ဒါအိတ်ကြောင့်လေးပဲကျွန်တော်ပြန်ကျွန်တော်ကိုယ့်ရဲ့ family တကယ်ဖြစ်နေတဲ့ပုံစံအတိုင်းပဲကျွန်တော်အပြင်မှာလည်းကျွန်တော်နေထိုင်နေပေါ့နော်။အဲ့လိုမျိုးဆိုဘယ်လိုပုံလဲဒီကားရိုက်နေတဲ့တောက်လျှောက်လုံးကိုကျွန်တော်အဲ့လူအောင်ဆိုးစိတ်ကြီးနေပဲကျွန်တော်နေသွားတာဖြစ်တဲ့အတွက်ဒီ area ရဲ့ item တွေဘာတွေကကျွန်တော်ဒီဘယ်လိုပုံလဲကျွန်တော်ရဲ့အချင်းရလဲ item ကိုကျွန်တော်ဘရောမတမင်တက်လုံးမရှိဘူးပေါ့နော်ကိုဖြစ်လာတဲ့စိတ်ပုံမှာပဲမူတည်ပြီးတော့ကျွန်တော်လုံးလိုက်တာပဲရှိတော့လို့အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်အဲ့ move ကိုပဲကျွန်တော် on ထားတာပေါ့နော်အမြဲတမ်းအဲ့လိုတော့မဟုတ်ဘူးဗျဘယ်လုံးမှာတော့ဘယ်လုံးကမှာတော့ဟိုလွယ်တယ်ဆိုတော့မရှိပါဘူးဟိုဘယ်လိုပုံတေးဥဆောင်အလုပ်ကတေးဥဆောင်အလုပ်ပဲဖြစ်ဖြစ်တခြားလုပ်ပဲဖြစ်ဖြစ်ဘယ်လုံးမှာလွယ်ကူတယ်ဆိုတဲ့အရာတစ်ခုမှမရှိပါဘူးကိုလုံးနေတာဘာတွေခက်ခဲလဲဆိုတော့ကိုအသိဆုံးပါပေါ့နော်ဟိုဒီနေရာမှာဒီလိုလုံးရမှာလည်းဘယ်လိုလေးပြန်လုံးမယ်တောင်းတော့ကျွန်တော်တို့မရိုက်ခင်ပေါ့နော်မရိုက်ခင်ကင်မရာ short တွေကင်မရာချိန်ထားပြီးကျွန်တော်မရိုက်ခင်ကျွန်တော်တို့ဟာဆယ်ကျွန်တော်တို့အရင်ပြောကြည့်ကြတယ်လုံးကြည့်ကြတယ်တကယ်ရိုက်ပြီဆိုတော့မှအဲ့အတိုင်းကိုကျွန်တော်တို့မရောက်တကယ်ကိုလုံးတာဖြစ်တဲ့အတွက်ဘယ်လိုပုံလဲအရန်ကိုမခင်းနဲ့အရန်ကိုပေးယူမြပါတယ်ဒီကားလေးကိုကျွန်တော်တက်တာနောက်ကျိုးဆိုတဲ့ဆက်လမ်းတွေကိုကျွန်တော်တို့ဒီအကောင်လုံးဒီအဖွဲ့သားတွေအကောင်လုံးဝိုင်းဝန်းမျိုးစူးစမ်းထားတဲ့ကားလေးဖြစ်တဲ့အတွက် original ဒီမဟာ platform တွေကအပြည့်အစုံပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲကျွန်တော်တို့ကိုကူတွေကနေမကြည့်ဘူးပေါ့နော်အတဏ္ဍာရှင်မြေတားရခန့်ချင်ပါတယ်ကျွန်တော်ပြီးတော့ကျွန်တော်တို့ကတကယ်ချစ်တယ်ကျွန်တော်တို့လူမျိုးညာတကယ်အားပေးတယ်ဆိုရင်
ီမဟာ original platform လေးရနေပြီးတော့ကြည့်ရှုဖို့ညစ်တာရခဲ့ကြပါလေခင်ဗျာပြီးတော့ထွက်လာလို့ရှိရင်အားပေးကြပါဦးလို့ပြောပါတယ်ဒီလိုတင်ပါတယ်